ရှိတဲ့ဘောလုံးသင်းကိုစုချင်းမြင်ခြင်းအစီအစဉ်ကမှာတတိယရရှိတဲ့ဘောလုံးသင်းကိုစုချင်းွေ300ချင်းမြင်ခြင်းနောက်ကျွန်တော်တို့အစီအစဉ်6မှာဒုတိယစုရရှိတဲ့သင်းကိုစုချင်းမြင်ခြင်းနဲ့အစီအစဉ်9မှာပထမရရှိတဲ့ဘောလုံးသင်းအားတူးချင်းစုများနဲ့ငွေသားကျပ်300ချင်းမြင်ခြင်းနောက်ပထမရရှိတဲ့အသင်းကိုတင်းတကုံဆိုင်စုနဲ့စုပလာချင်းမြင့်ချင်းအစီအစဉ်ဖြစ်ပါလေခင်ဗျာနေပေါင်းတရားကျော်ကျင်းနေချင်းပါခဲ့ရတဲ့ပျော်တမ်းစနစ်ကဒီကျွန်တော်တို့ professional pro ဆိုတဲ့စုကျေးစားစနစ်ကိုပူပြောင်းလိုက်တဲ့ဒီနေ့ပထမနှစ်မှာရန်ကုန် FC တင်းကထိုက်ထိုက်တန်တန်နဲ့ကြိုးစားပြီးတော့ပထမစုဖလားကြီးကိုစခုရရှိသွားခြင်းဖြစ်ပါတယ်ရန်ကုန်တဲ့ FC တင်းရောရန်ကုန် FC တင်းရောနှစ်သင်းစလုံးဟာကိုအသင်းအတွက်အောင်လန်တကူကူရချင်နိုင်မှုအတွက်အထူးကြိုးစားပြီးကစားသွားကြတာကိုလည်းမိနစ်90ခါပေါင်း30နဲ့ကျွန်တော်တို့အနာဤတိတိရေကုန်ရင်ကန်ကစားသွားကြတာကိုကျွန်တော်တို့အားစွဲတွေ့မြင်ခဲ့ရပြီဖြစ်ပါတယ်ဘောလုံးမတသိန်းဟာအခုလိုခြေတူလာပြီးတော့အချိန်နဲ့ရှိလာပြီဆိုရင်ဖြင့်အခုလိုတသိန်းနဲ့တသိန်းအမှားမခံမဲနဲ့တသိန်းရဲ့အားနည်းချက်တရေအားသာချက်ကိုကြည့်ပြီးတော့ကစားကြတဲ့ခါမှာအခုလိုမိနစ်90နာရီဝက်ပေါင်း2နာရီတိတိချင်းပြန်ကစားတော့လဲတော်တော်များများဟာအခုလိုပယ်နတီနဲ့အဆုံးဖြတ်ပေးကြသမင်းပါပဲခင်ဗျဒါကြောင့်ဒီကနေ့မှာဖြင့်ပယ်နတီကိုအဆုံးသတ်လို့ခေါ်တာခင်ဗျ finishing မှာလှလှပပခံတီးသွားနိုင်တဲ့ဂျန်နမို FC တင်းကရရှိသွားတာဖြစ်ပါတယ်ခင်ဗျအမိမာကုဆိုရင်စုချင်းမြေဝဲခန္ဓာစတဲ့တော့မှဖြစ်ပါလေခဗျာဒီရမတိုင်းပါကျွန်တော်တို့အကောင်းဆုံးဘောလုံးသမားစုချင်းမြေနဲ့အစီအစဉ်လည်းဖြစ်ပါသေးတယ်ခဗျာဘွဲမှာကျွန်တော်တို့ဘိုလ်လူဘွဲမှာအကောင်းဆုံးဘောလုံးသမားဖြစ်စုချင်းမြေအစီအစဉ်ဖြစ်ပါလေခင်ဗျာခင်မောင်ထုံးပါခင်ဗျဒ
ဒီနေ့ပွဲမှာနောက်ဆုံးဘောလူဝဲကြီးမှာအကောင်းဆုံးဘောသမားဖြစ်ရန်ကုန် FC အသင်းကနောက်ခံညာဆုံးလူအသင်းကောင်းဆောင်ခင်မောင်ထွန်းကိုဂရင်းရန်တွေကနေပြီးတော့ကြက်ငွေ5သိန်းစုချင်းမြင်ပါတယ်ခင်ဗျာခန္ဓာမူကခန္ဓာစုပြီးစုချင်းမြင်ခြင်းခန္ဓာစတင်မှာဖြစ်တဲ့အတွက်ကြောင့်နေရာပြေးဖို့ပန်ချနေပါ යි ခင်ဗျာဆိုရင်ခန္ဓာစီစဉ်ရစုချင်းမြဲမဲ့ကြီးခဲ့ပုဂ္ဂိုလ်များတို့ဆင်းမြတ်တယ်မှာနေရာပြည့်အစီအစဉ်ဖြစ်ပါတယ်ခင်ဗျာအခုဆိုရင်ဝယ်စင်ချောင်းမှာဆောင်ရွက်ခဲ့ရတဲ့ဒိုင်လူကြီးများကိုစုချင်းမြဲကျင်းစီစဉ်ဖြစ်ပါတယ်ခင်ဗျဒီစုကိုကျွန်တော်တို့ရန်နာမွန် FC အသင်းဥက္ကဋ္ဌဒေါက်တာဆိုင်းဆန်ထွန်းကချီးမြှင့်ရမှာဖြစ်ပါတယ်ခင်ဗျ